အင်ဂျင်နီယာပတ်သက်ပြီးနိုင်ငံတကာကယင်းနှင်းမြုံနယ်မှုတွေဝင်ရောက်လာဖို့အတွက်အင်ဂျင်နီယာပတ်သက်ပြီးစျေးကွက်အတွင်းမှာနိုင်ငံတကာရဲ့ယင်းနှင်းမြုံနယ်မှုတွေအများပြားဝင်ရောက်လာဖို့လုပ်ငန်းရှင်တွေကမျှော်လင့်ထားပေမဲ့ဥပဒေပြဋ္ဌာန်းထားတာမရှိသေးတာကြောင့်ဝင်ရောက်လာမှုမရှိသေးဘူးလို့သိရပါတယ်။နိုင်ငံတကာရဲ့ယင်းနှင်းမြုံနယ်မှုဟာ ညှို့ပွေပြဋ္ဌာန်းချက်တွေခိုင်မာမှဝင်ရောက်လာမှာဖြစ်ပြီးအဲ့ဒီလိုဝင်ရောက်လာဖို့အတွက်ကတော့အစိုးရအသက်ပေါ်မှာမူတည်တယ်လို့မြန်မာနိုင်ငံအင်ဂျင်နီယာဝန်ဆောင်မှုအသင်းအထွေထွေအတွင်းရင်းမှုတော်မှုအောင်ကပြောပါတယ်။ဆရာတဲ့ပုံမှာပဲမူတည်ပါလေဘလို့နိုင်ငံတကာကယင်းနှင်းမြုံနယ်မှုတွေလာဖို့အတွက်ဖွင့်လန်းနေရှိမလဲဘလို့ပုံစံတွေရှိမလဲအဲ့ပုံမှာမူတည်ပြီးမှယင်းနှင်းမြုံနယ
အသင်းအနေနဲ့နိုင်ငံတော်အစိုးရနဲ့တိုင်ပင်ဆွေးနွေးမှုတွေပြုလုပ်နေတယ်လို့သိရပါဗျ။ဒီသတင်းကိုတော့သတင်းတောက်သတင်းစော်ကပေးပို့ထားတာဖြစ်ပြီးကျွန်မစန်းသီရိခင်ကတင်ဆက်ထားတာပါ။